အားလုံးပဲမင်္ဂလာပါမင်းအောင်လိုင်းရောက်ရှိပြောပါနေတဲ့နေပြည်တော်ကတကြံကတော့ကာမီကာဇီ drone ဆက်နေစီနဲ့ short တိုင်းတော့ခုနှစ်လုံးနဲ့ပြစ်ကတ်တိုက်ခိုက်မှုခံခဲ့ရတဲ့ပြည်တဲ့နောက်မှာတော့မင်းအောင်လိုင်းကတိမတိမတိရတဲ့ပြည်မှာလူနာတင်ကတန်နေကတမျိုးလုံးကိုပူပွက်ညံနေတယ်ဆိုပြီးသိရှိရပါတယ်ဘလို့တကြံရဲ့မြို့မှာကျွန်တော်တို့ PDF တပ်ဖွဲ့တွေအနေနဲ့မင်းအောင်လိုင်းတို့စစ်တပ်ကိုတိုက်ခိုက်မှာကိုသိပြီးမှလည်းတကြံကိုချင်းပါရတဲ့မင်းအောင်လိုင်းရဲ့တတိကတော့လုံးဝကိုစဉ်းစားစရာဖြစ်နေပါတယ်အဲ့ဒီအပြင်မင်းအောင်လိုင်းတို့အုပ်စုကတကြံကိုမဖြစ်မနေချင်းပါပြီးတော့ PDF တပ်ဖွဲ့တွေအနေကလည်းတကြံတွေကိုနေစင်ရဲ့ဆက်လက်တိုက်ခိုက်သွားမှာဖြစ်တယ်ဆိုပြီးကြွေးကြော်ထားကြပါလိမ့်မင်းအောင်နိုင်ငံပြည်သူတွေကိုတိတ်ခိုင်းမှုအတွက်စစ်ကောင်စီကဦးစီးပြုလုပ်နေတဲ့ရန်ကုန်တိုင်းမန္တပ်တွေကိုလည်းစီကားကိုတမျိုးနယ်ကနေလွန်ရ50ပါတယ်ရေပက်ခံကားတွေထွက်ခိုင်းမှုလည်းပြင်ဆင်နေပြန်ပါလိရန်ကုန်တိုင်းစစ်ကောင်စီကဦးစီးပြုလုပ်တဲ့ရန်ကုန်တိုင်းတကြံမန္တပ်များစီကားစီရဲ့အတွက်မြို့နယ်တစ်ခုမှာလူဦးရေ50ပါတယ်ရေပက်ခံကားတွေလည်းပတ်ထွက်ဖို့လည်းညွှန်ကြားထားကြောင်းသိရပါလိရန်ကုန်တိုင်းအတွင်းမှာရှိတဲ့စီဝင်တရားရေးဝန်ထမ်းတွေဌာနဆိုင်ရာဝန်ထမ်းတွေမြို့နယ်တွေအလိုက်ရှိတဲ့မန္တပ်တွေကိုတွားရောက်ကရေကစားရမှာဖြစ်ပြီးတော့ရေကစားရမယ့်မန္တမရှိလေရန်ကုန်တိုင်းပြည်သူရင်ပြင်းနဲ့ရန်ကုန်မြို့တော်ခမ်းမရှိမှရှိတဲ့တန်ကြံမန္တတွေကိုရှေ့လျင်ဖြစ်စေရေပက်ခံကားဖြစ်စေရေကစားရမှာဖြစ်ကြောင်းသိရှိရပါတယ်ရန်ကုန်ပြည်သူရင်ပြင်းမှာတိုင်းရဖွဲ့ကရေပက်မန္တတွေနဲ့ဖြောပြေးစင်တွေဆောက်လုပ်ထားလို့မြို့နယ်တိုင်းမှာတမျိုးနယ်ကိုလွန်ရ50ခန်းနဲ့ရေပက်ခံကားတွေအလှည့်ကျထွက်ခိုင်းနေတယ်လို့ရန်ကုန်တိုင်းစစ်ကောင်စီတရရင်မြေကပြောပါတယ်ရန်ကုန်မြို့တော်စီဝင်တရားရေးကော်မတီလက်အောက်မှာရှိတဲ့တောင်နဲ့ချီတဲ့စီဝင်ဝန်ထမ်းများကိုလည်းယခုတကြံကာလအတွင်းဌာနဆိုင်ရာရေကစားမှတ်တတ်တွေကိုတွားရောက်ပြောပါကခုံကြဖို့နဲ့လိုအပ်သောနေရွက်စရိတ်များထုတ်ယူနိုင်တယ်လို့ညွှန်ကြားပြောဆိုလာကြောင်းစီဗီဝန်ထမ်းတရင်ရက်ကဆိုပါတယ်စီဗီဝန်ထမ်းတွေကိုတရက်နေစားကတောင်းပေးပါတယ်တကြံလဲဖို့အတွက်ပေါ့တတိယထောက်ထားပြပြီးနေတဲ့စိတ်ထုတ်ယူခိုင်းတယ်လို့စီဗီဝန်ထမ်းတရင်ရက်ကရှင်းပြပါတယ်